မြန်မာနိုင်ငံသူနိုင်ငံသားပေါင်းဖေးရန်ကြီးအသွေးတွေကကင်းဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PPTV ဖွဲ့သားတွေကဆုမွန်ကောင်းတောင်းပေးလိုက်ပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မမျိုးတော်တာပါ။ပထမဆုံးတင်ဆက်ပေးမှာကတော့ PTF တွေနဲ့မဟာမိတ်တွေကဂျေလက်ဒေတာတတော်များများကိုထိန်းချုပ်ထားနိုင်ပြီးမြို့ပြတချို့ကိုလည်းဝိုင်းပတ်စိုးမိုးထားနိုင်ပြီဖြစ်တယ်လို့ယာယီသမရဒူဝလာရှီလာကပြောကြားလိုက်တဲ့ဆိုတဲ့သတင်းမှာအမျိုးသားညွန်ရေးအစိုးရဦးဆောင်တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PTF တွေနဲ့မဟာမိတ်တွေတိုင်းရင်းသားလက်နက်ကင်တွေကဂျေလက်ဒေတာတတော်များများကိုထိန်းချုပ်ထားနိုင်ပြီဖြစ်တယ်လို့မြို့ပြတချို့ကိုလည်းဝိုင်းပတ်စိုးမိုးထားပြီဖြစ်တယ်လို့ယာယီသမရဒူဝလာရှီလာကဒီနေ့မှာပြည်သူတွေကိုအသိပေးပြောကြားလိုက်ပါတယ်ပြည်သူလူထုကိုအသိပေးလိုတာက NUG ဦးဆောင်တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များနဲ့မဟာမိတ်တိုင်းရင်းသားလက်နက်ကိုင်များဟာနိုင်ငံရဲ့နေရာတော်တော်များများအထူးသဖြင့်ဂျေးလက်ဒေသများကိုထိန်းချုပ်ထားပြီးဖြစ်ပြီးမြို့ပြတချို့ကိုလည်းဝိုင်းပတ်စိုးမိုးထားပြီးဖြစ်ပါတယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များနဲ့တိုင်းရင်းသားလက်နက်ကိုင်များဟာနေပြည်တော်တော်များများမှာလှုပ်ရှားထိန်းချုပ်လာနိုင်တာစစ်ကောင်စီတွေနဲ့ရင်ဆိုင်ရတဲ့တိုက်ပွဲတိုင်းရဲစွမ်းတတိအပြည့်နဲ့ဆင်နွှဲနိုင်ကြတာဟာဒေသခံပြည်သူတွေနဲ့ပြည်ပရောင်နိုင်ငံသားတွေရဲ့ထောက်ပံ့အားပေးမှုတွေနဲ့ထောက်ပံ့ပေးမှုတွေကြောင့်ပဲဖြစ်ပါတယ်။များမကြမီနေမြေတော်တော်များများကိုလွတ်မြောက်နေမြေအဖြစ်ဖန်တီးနိုင်တော့မှာဖြစ်ပါတယ်လို့ယာယီသမရဒူဝလာရှီလာကပြောကြားလိုက်တာပါ။အမျိုးသားညွန်ရေးအစိုးရအနေနဲ့ထိန်းချုပ်ထားနိုင်တဲ့လွတ်မြောက်နေမြေတွေမှာဂျာကာလာအုပ်ချုပ်ရေးနဲ့အသွန်ကူးပြောင်းရေးကာလတရားစီရင်ရေးရန်တရားတွေကိုဒေသခံတွေရဲ့ကူညီထောက်ပံ့မှုနဲ့မဟာမိတ်တွေရဲ့ပူးပေါင်းဆောင်ရွက်မှုတို့နဲ့စတင်အကောင့်ထဲဖော်နေပြီဖြစ်တယ်လို့လည်းယာယီသမရကပြောကြားထားပါတယ်။ CDM တွေနဲ့အတူအစင်မြေပညာသင်ကြားရေးနဲ့အသက်မွေးဝမ်းကြောင်းသင်တန်းတွေကိုစတင်ပို့ချနေပြီဖြစ်တယ်လို့ CDM ကျမကြီးဝန်ထမ်းတွေနဲ့အတူငွေရေးကြေးရေးနဲ့ကရိယာတက်ဆဗလာအခက်ခဲစိန်ခေါ်မှုတွေကြားကနေကျမကြီးဝန်ဆောင်မှုတွေပေးနေပြီဖြစ်တယ်လို့လည်းပြောကြားထားပါတယ်။ကျွန်တော်တို့ရဲ့ပြည်သူရင်ခွင်အစီအစဉ်ကနေတည်ရင်မှုနဲ့အရာရှိအရာခံများအပါအဝင်စစ်ကောင်စီရဲ့လုံခြုံရေးတပ်ဖွဲ့ဝင်များစွာကိုလည်းကြိုဆိုနေပြီဖြစ်ပါတယ်။များမကြမီကပြည်သူရင်ခွင်ခေလုံရေးအစီအစဉ်ကိုဝင်ရောက်လာတဲ့ဥယေတိုးပွားလာသလိုဩစတေးလျကဲ့သို့သောနိုင်ငံတကာအနေနဲ့လည်းပြည်သူရင်ခွင်ကိုခေလုံလာတဲ့ပြည်သူစစ်သားတွေကိုပြန်လည်နေရာချထားရတဲ့အတွက်ပူးပေါင်းဆောင်ရွက်ကူညီပေးနေပြီဖြစ်တယ်လို့လည်းယာယီသမရဒူဝလာရှီလာကပြောကြားထားပါတယ်။ဒါပြင်အမျိုးသားညွန်ရေးအစိုးရကတိုင်းရင်းသားအဖွဲ့အစည်းတွေနဲ့အတူအပြန်အလှန်ယုံကြည်မှုတွေကိုတည်ဆောက်ထားနိုင်ပြီးပူးပေါင်းဆောင်ရွက်မှုတွေလှုပ်ဆောင်နေတယ်လို့လည်းဆိုထားပါဗျ။ကြံရှိနေသေးတဲ့တိုင်းရင်းသားအဖွဲ့အစည်းတွေနဲ့လည်းညီညွတ်မှုကိုဆက်လက်တည်ဆောက်နိုင်အောင်အစဉ်မပြတ်ကြိုးစားနေတယ်လို့လည်းပြောကြားထားတာတွေ့ရပါဗျ။ဆက်လက်တင်ဆက်ပေးမှာကတော့အမျိုးသားညွန်ရေးအစိုးရသမရယုံကပြောရေးဆိုခွင့်ရှိသူအဖြစ်ဦးကျော်စောကိုခန့်အပ်တာဝန်ပေးလိုက်တဲ့ဆိုတဲ့သတင်းမှာအမျိုးသားညွန်ရေးအစိုးရနိုင်ငံတော်သမရယုံရဲ့ပြောရေးဆိုခွင့်ရှိသူအဖြစ်ဦးကျော်စောကိုခန့်အပ်တာဝန်ပေးလိုက်တယ်လို့ယာယီသမရဒူဝလာရှိလာကပြောကြားချက်အမှတ်၈မြင်းဆောင်2022နဲ့ထုတ်ပြန်လိုက်ပါတယ်။ပြည်ထောင်စုသမရမြန်မာနိုင်ငံတော်အမျိုးသားညွန်ရေးအစိုးရနိုင်ငံတော်သမရယုံအနေနဲ့ပြည်သူလူထုနိုင်ငံတကာအသိုင်းအဝန်းတို့နဲ့ပုံမူချိတ်ဆက်ကအချိန်နဲ့တပြေးညီသတင်းစကားပေးနိုင်ရအတွက်နိုင်ငံတော်သမရယုံပြောရေးဆိုခွင့်ရှိသူအဖြစ်ဦးကျော်စောကိုခန့်အပ်တာဝန်ပေးလိုက်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားတာတွေ့ရပါတယ်သမရယုံပြောရေးဆိုခွင့်ရှိသူဦးကျော်စောကိုဆက်သွယ်မယ်ဆိုရင်ကျော်စော select.ngmyanmar.org မှာတဆင့်ဆက်သွယ်ချိတ်ဆက်နိုင်တယ်ဆိုပြီးတော့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်အခုတင်ဆက်ပေးမှာကတော့အကြံဖတ်စစ်ကောင်စီရဲ့လှုပ်ကြံတဲ့ကြမ်းမှာအလဲပြနေတဲ့ကားတွေကစီပင်လိုင်စင်အမီပေါက်ကားတွေဖြစ်နေတဲ့ဆိုတဲ့သတင်းမှာအကြံဖတ်စစ်ကောင်စီကတော့အတုအယောင်အပျော်ရင်းနဲ့လှုပ်ကြံဖန်တီးထားတဲ့ကြမ်းမှာအလဲပြနေတဲ့ကားတွေကစီပင်သားရအမီပေါက်လိုင်စင်တဲ့ကားတွေဖြစ်နေပါတယ်ပြည်သူအလုံးကတော်လန်တကြံအဖြစ်နဲ့အိမ်ထဲမှာပဲနေပြီးဆင်နွှဲနေချိန်မှာအကြံဖတ်စစ်ကောင်စီကသူတို့ရဲ့လှုပ်ကြံဖန်တီးထားတဲ့မန်တပ်တွေထဲကိုသူတို့နေစားကပေးထားတဲ့တကြံကားတွေနဲ့လူတွေပဲအလဲပြနေတာပါအဲဒါကိုရုတ်တံတွေကနေတိုက်ရိုက်ထုတ်လွှင့်ပြီးတော့စီကားချိန်အောင်ဖန်တီးနေတာလည်းဖြစ်ပါတယ်အခုလေတပ်ပုံထဲမှာဖော်ပြထားတဲ့ရင်နပတ်တွေနဲ့လိုင်စင်အမီပေါက်တွေကိုကြည့်မယ်ဆိုရင်စီပင်သားရပိုင်တဲ့ကားတွေဖြစ်နေတာတွေ့ရပါလိမ့်မယ်ဒီလိုပဲတခြားသောပြည်နယ်နဲ့
ဲ့တိုင်းတွေမှာလည်းမန်တပ်တွေပြုလုပ်ထားပေမဲ့ရေကစားမဲ့သူမရှိတာတွေစင်ပေါ်ကတချင်းဆိုနေပေမဲ့အောက်မှာနားထောင်မဲ့သူတွေမရှိတာတွေဖြစ်နေပါတယ်တစ်တဲ့အချင်းနေဆိုတာကနာမည်ကျော်အဆိုတော်တွေကတိဆုဖြောပြမှုတွေပြုလုပ်တာမျိုးမတွေ့ရပဲရကုံရဲ့မြို့တော်ခမလို့နေရာမျိုးမှာဘယ်ကမှမသိတဲ့အဆိုတော်တွေရဲ့တိဆုအတန်တွေကလည်းလူမှုကွန်ရက် Facebook တို့ TikTok တို့လိုနေရာတွေမှာအလောင်းခံနေရတာလည်းတွေ့ရပါတယ်ပြည်စည်းခဲ့ပြီးတကြံကာလ3ရက်တန်အတွင်းမှာပြည်သူတွေအားလုံးကတညီတညွတ်တဲ့တော်လှန်တကြံပြုလုပ်နေတာကလည်းလေးစားပွဲဖြစ်တယ်လို့လူမှုကွန်ရက်တွေမှာချီးကျူးဂုဏ်ပြုမှုတွေလည်းပြုလုပ်နေကြပါတယ်ဆလတင်ဆပ်ပွဲမှာကတော့အကြံဖက်စက်ကောင်စီရဲ့စူပေါင်းစွန်းဆန်လောင်းလူပွဲမှာမပါဝင်ကြဖို့ကြောက်ပတောင်းတောင်လူငယ်တွေကမြို့လူထုကိုတိုက်တွန်းထားသလိုတန်ကားတော်တွေကိုလည်းမကြွဖို့ရှောက်ထားတယ်ဆိုတဲ့သတင်းမှာမန္တလေးတိုင်းကြောက်ပတောင်းတောင်မြို့မှာအကြံဖက်စက်ကောင်စီကစီစဉ်နေတဲ့စွန်းဆန်လောင်းလူပွဲကိုမြို့လူထုတွေပါဝင်ခြင်းမပြုဘဲနေဖို့ကြောက်ပတောင်းတောင်လူငယ်တွေကတိုက်တွန်းထားသလိုတပတ်မှလည်းတန်ကားတော်တွေကိုမကြွဖို့အတွက်လည်းရှောက်ထားမှုတွေပြုလုပ်ထားပါတယ်နှစ်စဉ်မြန်မာနှစ်စဉ်တရက်နေ့ရောက်တိုင်းကြောက်ပတောင်းတောင်မြို့မှာစူပေါင်းစွန်းဆန်စိန်လောင်းလှပွဲကိုစီစီကားကကျင်းပခဲ့ကြတာဖြစ်ပါတယ်။ပြီးခဲ့တဲ့ COVID ကပ်ရောဂါဆိုးကြုံချိန်ကလည်းစွန်းဆန်စိန်လောင်းလှပွဲကိုမကျင်းပဘဲစွန်းဆန်ကိုကြောက်တိုက်တွေးစီတိုက်ရိုက်ကတ်လှခဲ့သလိုယခုနှစ်မှာလည်းမြန်မာတိုင်းနိုင်ငံလုံးအကြမ်းဖက်ဆဲအုပ်စုရဲ့ဘေးရတရေကြောက်ရောက်လျက်ရှိတာမို့ဆဲအုပ်စုနဲ့မပူပောင်ပဲစွန်းဆန်ကိုကြောင်းမှသွားရောက်လောင်းလှကြဖို့တိုက်တွန်းထားတာဖြစ်ပါတယ်။အကြမ်းဖက်စက်ကောင်စီဟာရိုးရတလီအစင်လာတွေကိုခုတုံးလုပ်ပြီးပြည်သူကိုထိမ့်ချုပ်နိုင်တဲ့ရောင်ရောင်နိုင်ငံတွင်ငိန်ချမ်းသားရနေတဲ့ရောင်ရောင်ပုံဖော်လှုပ်ဆောင်နေတာကိုတွေ့မြင်ရမှာဖြစ်လို့အကြမ်းဖက်စစ်အုပ်စုနဲ့ကြောက်ပတောင်းတောင်ကပြည်သူတွေလုံးဝမသက်ဆိုင်ကြောင်ဖော်ထုတ်ပြတာပေါ့အခုလိုတိုက်တွန်းထားတာလည်းဖြစ်ပါတယ်။တန်ကားတော်တွေအနေနဲ့လည်းပြည်သူလူထုကိုညှဉ်းပန်းနှိပ်စက်နေတဲ့အာဏာယူတွေရဲ့လူစီကားစေရေးမှာအပါအခြားရည်ရွယ်ချက်ကင်းမဲ့တဲ့စွန့်ဆန်စိန်လောင်းလူပွဲကိုကြွားရောက်ခြင်းမပြုဘဲကြောင်းတိုက်မှသာလာရောက်လှူဒန်းသောအလှရှင်တွေကိုဒါနမြောက်စေဖို့အလှခံပေးပါရန်ညှိုးငယ်စွာနဲ့ရှောက်ထားတောင်းပန်အပ်တယ်လို့ကြောက်ပတောင်းတောင်လူငယ်တွေရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အခုနိုင်ငံတဝန်းကပြည်သူတွေကစစ်ကောင်စီကိုစန့်ကျင်တဲ့တော်လှန်တကြံလူထုလှုပ်ရှားမှုမှာမြို့ခံတွေပါဝင်ကြဖို့လဲကြောက်ပတောင်းတောင်လူငယ်တွေကတိုက်တွန်းထားပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဟွန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်မြစ်ပြတ်ချင်းမုံရဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးမှာပါ။တနင်္သာရီတိုင်းထဝယ်ခရိုင်လောင်းလုံးမြို့နယ်မှာတကြံအတက်နေ့အဖြစ်ဆရာနာရှင်စန့်ကျင်ရေးဆန္ဒပြချီတက်သပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြမှုကိုနှင်းစီအောင်အမျိုးသမီးများသမဂ္ဂမှဦးဆောင်ကလောင်းလုံးမြို့နယ်လုံးဆိုင်ရာအခြေခံပညာကျောင်းသားများသမဂ္ဂ LGBT နဲ့လူငယ်တချို့ပါဝင်ခဲ့ကြတာပါ။ဆန္ဒပြလူငယ်တွေကနှင်းစီတွေဝေပတောက်နေစေနှင်းစီအောင်အမျိုးသမီးထုလှုပ်ရှားမှုဆိုတဲ့စာသားတွေကင်ဆောင်ပြီးဆန္ဒပြချစ်တက်မှုတွေပြုလုပ်ခဲ့ကြတာပါစကိုင်းတိုင်းရွှေပုံမြို့နယ်ရဲ့ကျေးရွာတရွာကလည်းဒီနေ့ကြားရောက်တဲ့တကြံအတက်နေမှာဆရာနာရှင်စန့်ကျင်ရေးဆန္ဒပြချစ်တက်မှုကိုပြုလုပ်ခဲ့ပါတယ်ဆန္ဒပြချီတက်သူတွေကအမျိုးသားညီညွတ်ရေးအစိုးရကိုထောက်ခံတဲ့စာသားတွေကင်ဆောင်ထားသလိုဆရာနာရှင်စန့်ကျင်ရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ပါတယ်တောင်ကိုရီးယားနိုင်ငံတဲကူးမြို့မှာတဲကူးဆရာတော်ဦးဆောင်ပြီးတော့ဒီနေ့မနေ့မှာဆရာနာရှင်စန့်ကျင်ရေးဆန္ဒပြမှုနဲ့ကြာဆုံးသူရဲ့ကောင်းတွေအတွက်အမျက်အတမ်းပေးဝေမှုတွေပြုလုပ်ခဲ့ကြပါတယ်တဲကူးမြို့မှာတဲကူးဆရာတော်ဦးဆောင်မှုနဲ့အပတ်စဉ်ဆရာနာရှင်စန့်ကျင်ရေးဆန္ဒပြမှုတွေပြုလုပ်နေပြီးတော့ဒီနေ့မှာတော့ကိုရီးယားမြန်မာငြိမ်းချမ်းရေးစင်တာမှာຫນွေဦးတော်လိုက်ရေးကာလအတွင်းပြည်သူလူထုရှေ့ကမမမမရက်တီအသက်ပေးသွားတဲ့သူရဲ့ကောင်းတွေကိုအမျက်အတမ်းပေးဝေတာတွေပြုလုပ်ခဲ့ကြပါတယ်ကချင်ပြည်နယ်ဖားကတ်မြို့ရဲ့မော်ပေါင်းဆောင်တပိတ်စစ်ကြောင်းကလည်းတကြံအတက်နေ့ဖြစ်တဲ့ဒီနေ့မှာအကြံဖတ်ဆန္ဒရှင်စန့်ကျင်ရေးအဖြစ်နဲ့ဆန္ဒပြချီတက်လှည့်လည်ခဲ့ကြပါတယ်။ဆန္ဒပြပြည်သူတွေကဆန္ဒရှင်အပြီးတိုင်ကြဆုံရင်ဖက်ဒရယ်ပြည်ထောင်စုကြီးပေါ်ပေါက်လာရင်အစရှိတဲ့ကျွေးကြော်တန်တွေဟစ်ကျွေးပြီးတော့ချီတက်ဆန္ဒပြလှည့်လည်ခဲ့ကြတာလည်းဖြစ်ပါတယ်။ဒါကတော့ April 16ရက်နေ့ဆရာနာရှင်မြစ်ပြတ်ချင်းမုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။
မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစေရောကိုပါလုံခြုံရေးချမ်းသာစေကြောင်း PPTV အဖွဲ့သားများကစုတောင်းမြတ်တာပို့တာလိုက်ရပါတယ်။အခုအချိန်ကစပြီးတိုင်းနဲ့မြန်မာပြည်အောင်စုရင်ပြည်သူ့ကော်မတီတမတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်မြင့်လာသောတိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမຫນွေဦးလေးပြပါပထမဆုံးအနေနဲ့မုံရွာအမှတ်နှစ်ရဲစခန်းကို PDF တပ်များစုပေါင်း၍တင်းကျန်အသက်နှင့်နနက်အစောပိုင်းတွင်တိုက်ခိုက်တဲ့သတင်းတင်ဆက်ပါမယ်။စကိုင်းတိုင်းမုံရွာမြို့နယ်မုံရွာအမှတ်နှစ်ရဲစခန်းကို PDF တပ်များစုပေါင်း၍တင်းကျန်အသက်နှင့်ဧပြီလ16ရက်နေ့နနက်အစောပိုင်းတွင်တိုက်ခိုက်ခဲ့ပြီးရဲစနုံဦးသိမ်းဆုံးနိုင်ကြောင်းမုံရွာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ချင်းရင်း Attack Force ကသတင်းထုတ်ပြန်ပါတယ်။ဧပြီလ16ရက်နေ့နနက်တနားရီခွဲအချိန်မုံရွာခရိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တရင်234ဤပျောက်ကြားကွန်မန်ဒိုတပ်ဖွဲ့နှင့်အထူးဆောင်စံစစ်စင်ရေးတပ်ဖွဲ့မုံရွာခရိုင်တရင်2ဤအထွန်းကွန်မန်ဒိုတပ်ဖွဲ့မုံရွာ The Boys တပ်ခွဲ1မုံရွာ Ranger Group Truth Army တပ်ခွဲ3 Northwest Plains Revolutionary Forces NPRF တို့ကတိုက်ခိုက်ခြင်းဖြစ်ကြောင်းသိရှိရပါတယ်PDF တပ်ပေါင်းစုကမုံရွာအမှတ်နှစ်ရဲစခန်းကို RPG ပစ်သွင်းလိုက်ပြီးလက်နက်ငယ်များဖြင့်ဆက်လက်ပစ်ခတ်ခဲ့ကြောင်းတိုက်ပွဲဖြစ်ပွားချိန်မိနစ်30ချန့်ကြာမြင့်ကြောင်းရဲစနက်ဦးသိမ်းဆုံးနိုင်ကြောင်း PDF တပ်ပေါင်းစုကသတင်းထုတ်ပြန်ပါတယ်။အလားတူဧပြီလ15ရက်မွန်းလွဲ2နာရီခန့်တွင်မုံရွာတမာတန်းလန်းစုံ၌လမ်းသွာလမ်းလာများကိုစစ်ဆေးပြီးတဲ့အကြောင်းမဲ့ငွေတောင်းခံနေသောစစ်ကောင်စီတပ်ဖွဲ့ကိုမုံရွာခရိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့၏တပ်စိတ်တစ်ခုဖြစ်သောမုံရွာ Red Peacock ကဘုံနှလုံးဖြင့်တိုက်ခိုက်ခဲ့ပြီးစစ်သား၄ဦးထိခိုက်ဒေဆုံးနိုင်ကြောင်းယမန်နေ့တွင်သတင်းထုတ်ပြန်ထားပါသည်ဆလပီကြိုက်မရော6နှစ်ခွာတရာရှိစစ်ကောင်စီလက်အောက်ခံ BGF ကင်းစခန်းပစ်ခတ်ခံရပြီး BGF တပ်ဖွဲ့ဝင်9ဦးဒေဆုံးတဲ့သတင်းတင်ဆက်မှာပါမွန်ပြည်နယ်ကြိုင်မရော့မြို့နယ်6နှစ်ခွာတရာရှိအကြံဖက်စစ်ကောင်စီလက်အောက်ခံ BGF တပ်ဖွဲ့များစခန်းချထားသောကင်းစခန်းကိုယနေ့ဧပြီလ16ရက်နေ့နက်တွင်အမည်စစ်စစ်ဆဲအဖွဲ့ကဝင်ရောက်ပစ်ခတ်ပြီး BGF တပ်ဖွဲ့ဝင်9ဦးသေဆုံးသွားကြောင်းသတင်းရရှိပါသည်။ BGF တပ်ဖွဲ့ဝင်9ဦးသေဆုံးသည်ကိုဒေသလူမှုကေဆယ်ရေးအဖွဲ့ကအတည်ပြုပြီးအလောင်းများကိုတင်ကြိုင်းသို့ပို့ဆောင်ခဲ့တယ်လို့ဆိုပါသည်။အတရံမြကူ6နှစ်ခွာတရာ၏အနောက်ဘက်တွင်စခန်းချထားသောစစ်ကောင်စီလက်အောက်ခံနေချားဆောင်တပ်ကရင်ပြည်နယ် BGF ကစခန်းကိုအမည်စုံစမ်းအဖွဲ့ကဝင်ရောက်ပစ်ခတ်သွားခြင်းဖြစ်ပြီးယခုလက်ရှိတွင်တရားဝင်ဝင်ကျင်၌စစ်ကောင်စီတပ်ဖွဲ့ဝင်များလုံခြုံရေးအထူးတင်းကျပ်နေကြောင်းသိရှိရပါသည်ဝလက်တွင်ရေချောင်းရေကင်းယုံ PDF ဝင်တိုက်မှုရဲငါဦးတည်ဆုံတဲ့သတင်းဆက်လက်တင်ဆက်မှာပါစကိုင်းတိုင်းဝက်လက်မျိုးနဲ့အင်တောင်းကျေးရွာအနီးရှိရေချောင်းရေကင်းရုံကိုတော်ကြီးမွေပွေးပျောက်ကြားတပ်ဖွဲ့မှဦးဆောင်ကဧပြီလ15ရက်နေ့ည8:20မိနစ်တွင်ဝင်ရောက်တိုက်ခိုက်ခဲ့ပြီးရဲနှစ်ဦးသေဆုံးက3ဦးရှင်ဖတ်မိပြီးတနက်နှစ်လက်သိမ်းဆည်းရမိကြောင်းသိရှိရပါသည်။အဆိုပါရေချောင်းရေကင်းရုံမှဒုရဲအုပ်ဒူရာထွန်းဒုတက်ချက်အောင်ပြီးဆိုးနှင့်တတားကျော်စင်ဟင်းတို့ကိုတော်ကြီးမွေပွေးပျောက်ကြားတပ်ဖွဲ့ကအရှင်ဖန်စီရမိခဲ့ကြောင်း G2 G3 တနက်နှင့်ကြီးစံတချို့ပါတင်ဆက်ရမိခဲ့ကြောင်းထို့နောက်ဖန်စီထားသူများလည်းတန်ရာများနှင့်တေဆုံကြောင်းတော်ကြီးမွေပွေးပျောက်ကြားတပ်ဖွဲ့ကထုတ်ပြန်ထားပါသည်။နောက်ဆုံးအနေနဲ့မြောင်တွင်မြို့နယ်ရဲစခန်းကိုပြစ်ခတ်တိုက်ခိုက်မှုရဲတေဆုံမှုများနိုင်တဲ့သတင်းတင်ဆက်ပါမယ်။စကိုင်းတိုင်းမြောင်မြို့နယ်ရဲစခန်းတွင်ဒုစခန်းမှူးစီသူလွင်ဤမွေးနေ့အားဆောင်းဘောက်စ်များဖြင့်ဖြန့်ပြီးမူယူကခုံနေသည့်ရဲများကိုဧပြီလ15ရက်နေ့ညနေ 9:20 မိနစ်ခန့်တွင်တော်လန်ရေးကတပ်ဖွဲ့များကပြစ်ခတ်တိုက်ခိုက်ခဲ့ပြီးထိခိုက်ဒေဆုံးမှုအခြေအနေကိုမသိရှိရသေးကြောင်းမြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနှင့်လုံခြုံရေးအဖွဲ့ CDSOM ထံမှသိရှိရပါသည်အဆိုပါရဲစခန်းကိုမြောင်မြို့နယ်ပကဖအဖွဲ့ဝင်ကိုနွေဦးအင်အားစုဖွဲ့ရေးနှင့်လေ့ကျင့်ရေးတာဝန်ခံဦးဆောင်သည့်မြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနှင့်လုံခြုံရေးအဖွဲ့ CDSOM စကိုင်းခရိုင်တရင် 1+2 တခွဲ3တရင်မှုကိုတိုက်က MUA ပြည်သူ့တပ်မတော်မြောင် PDF တလုတ်မြင်းစံခရိုင်တရင်နှင့်တရင်မှုစီဟာတကြားထောင်းစစ်သည့်အဖွဲ့မြင်းမှုမျိုးပြဒေါ်လန်ရေးအဖွဲ့ CRF မြင်းမှုနှင့် M2W တရင်မှုမင်းရခတို့ကပူးပေါင်းတိုက်ခိုက်ခြင်းဖြစ်ကြောင်းသိရှိရပါသည်
စကိုင်းမြို့နယ်သတင်းမှန်ပြန်ကြားရေးကမူရဲများစုရုံးနေစဉ်အတွင်းအင်နာဂါဖြင့်ပြစ်ခတ်တိုက်ခိုက်ခံရတဲ့အတွက်လဲကျသူကြကုန်းတထဒုထနှင့်အော်ဟစ်ပြေလွာဝယုံတုံကားဖြစ်ခဲ့ကြောင်းဒဏ်ရာရသေဆုံးသူတို့ကိုစေယုံပို့ဆောင်ခြင်းမရှိခဲ့ဘဲသတင်းအမှောင်ချခဲ့လို့ထိခိုက်ဒဏ်ရာရစေရင်သိရှိရခြင်းမရှိကြောင်းရေးသားထုတ်ပြန်ထားပါတယ်ဆရာခွန်ကရဲ့နွေဖူးနောင်ကြီးရောင်းငွေပြောစင်ဆာငါမိက PPTV မူနာဖုန်ကောနာရှ်ကရမ်တကိုင်ဘတ်မီလမန်ပင်မတ်ဝိုင်ဖန်စတုံရှိကနီဖက်ငိုင်းစတန်ရှာပီတာချရီယောင်ကောနာလစ်လာတောင်မတွန်းမတ်ဝါနာရဲရှောင်းနန်ခုနာမုံချဝမကရှောင်းဝနာဖျန်လာနီဖက်အလုံအလခပ်ခလုံငါလမ် NUG အစိုးရကောနာအန်ဒေါ့စ်ဘရာဒါရဲ့ရှိကဖက်တောင်မတွန်းမတ်ဝါနာရဲဖျန်ကွမ်ချမ်ဝါမေအောင်လိုင်အမ်ပူကောနာပရူဝါတီမုန်ချဝနီဖန်တဲ့ရှောင်းဝနာဖျန်လာနီဖက်အလုံအလခပ်တောင်ငါအိုင်ငုနာ NUG အစိုးရကောနာဧပြီစတာလခုံရရှိနီအန်ဒေါလက်ကာရှ်ပရောဝါဖဲကျဲလူဝိုင်အန်ဒေါလက်ကာသရမလန်ငွန်းလူဝိုင်ထဲမရင်တန်မနိုင်မကာဆပ်ပိုင်ဖျန်လာနီရငွန်းကောအခက်တိဂရိုင်ဝိုင်လမ်စွန်ဒိုင်ရဲဖျန်ကောင်စီရအန်ဒရာတိဖြာရမကျော်ကုမရှမ်ဖျန်တပ်ကတာသမုံညူညာရိုင်ဝနာမိခရုမလက်ရမလန်နာအတန်ကြာရဲမကျော်မုံမရှာနီဖန်တဲ့ရှောင်းဝနာတင်မန်ရပရာယမတူကဆတ်စာဝကငါဆောလကျင်းတာရဲဖန်ငိုင်ခုနာမရှတာဖန်စတုနာပတ်သပင်လိုက်ဝဆိုင်ကရင်ခင်ရှရာနာမချန်နီသကုမရှင်ဖျံဖုံကောနာယုံတိဖျံတူလခုံးတဲ့ဖျံမခုမစုံခတ်စုံငွယ်ရှိကဖက်တန်တွန်းနတ်ဝနာငိုင်ကရင်ခင်ဖျန်တပ် KNDF တဲ့ကရင်ခင်ဂါနာရတ်မလန်ဖုန်နီယကဆတ်ကလာရမကျော်မတ်စတာဖန်စတုမနာပတ်သကုမရှင်ဖျန်တပ်မကားတဲ့ယောမ်ထုံဒူလခုံတဲ့ဖျန်မာခုမစုံခတ်ဆုမဒိုင်လမ် KNDF ကောနာဧပြီစတာလငယ်ရရှိနီအန်တောက်လိုက်ဝါဆိုင်ခုရဲမတ်စတာခွန်မလီယကောနာဆုံရှိလငယ်ရလမန်ကရင်ခင်ရှရာဒီမောဆုမရဲလွဲကောမရဲတဲ့ဖာရူဆုမရဲနီထမကြန်နီပင်လိုက်ဝါနာကုမရှင်မြန်ဖြန်တပ်ကောနာစီကလခရုမ်လိုက်ဝအခုရဲကုမရှင်မြန်ဖြန်တပ်နေကောလူလီဖီလာမရေနာငန်တကရုထက်ဒီမောဆိုငားမိုင်မရေနာငန်တမငါဖက်ဝန်နတ်ချက်တန်မတ်ဝိုင်ရဲလန့်နကပါနီထက်မရေကတတဲ့ကပန်းငိုင်မကြောတော်တော်ခူးမရေနာမရေမရှလခေါงခလာမတ်အိုင်ငန်နာ KNDF ကောနန်တောက်ထိုင်ရဲမရှိတာရှလဲခတ်ဆွမတိုင် KNDF တပ်ကပါရှိမငါနာဖျန်မာဖဲ့ကိုရှရေမဆတ်ခုံကကြော့လိုက်ဝါဆိုင်လာမကျေလူဝဲရဲဖန်ငိုင်ခုနာမုံကန်ဝွန်ပုံရပ်တော့ရှင်ကင်းအခေါ်အခန်းခေါင်စီယမြေမုံတဲ့ဆင်းနာတောတန်နိုင်လမ်ဖဲ့ခပ်ကလုံလာကအိုင်လမ် NUG အစိုးရကောနာန်တောက်စပရော့ငွေရှိကဖဲ့ပိုင်တန်တွန်းမတ်ဝါနာရဲမုန်ကန်ဝန်ပောင်းရပ်တော့ရှင်ကင်းအခေါ်အခန်းခေါင်စီရမြေမုံတဲ့ဆင်းနာဒေါ်တနိုင်လမ်ဖက်ခပ်ကလုံလာကအိုင်ငါနာအန်ယူဂျီအစိုးရကောနာဧပြီစတာလခုံရရှိနီအန်တောက်စပရော့တိုင်ခုရဲယူအန်ရှင်ကင်းအခေါ်အခန်းခေါင်စီရဒေါ်တနိုင်လမ်သာခင်းခေါင်ခွန်နင်းရလတာပွဲမထိုင်ဖက်ခပ်လာနာမြေမုံတန်မရှာနီယဒီမိုကရေစီမင်မစားဖက်မဆတ်မဆာကလောခုံကနာလမ်စွန်စတုတားရဲမြန်မုံမချာနေရဒီမိုကရေစီဖဲ့ရှရောင်းအိုင်မစ်မဆာဖဲ့မုံမတိစတောငါလမ်စွန်ဒါရဲအန္တရာအိုင်ရှာရင်ဒါအိုင်နီယုံဖဲ့တချပရောနာမတူထက်အန္တရာဖဲ့ကလောအိုင်နီကလောအိုင်ထဲမရန်လစ်ခမ်ဂျေယံခရုံလူနာမတူကလောဆာဝနာလမ်တောတန်ဝါဆိုင်ရဲမတည်နာ CDM ကလောင့အစိုးရမကမ်ကွန်နီဖက်တိပြားနင်ခပ်ငိုင်နန်း CDM မကမ်ကွန်မရိုင်တဆိုင်ချခုဖက်မင်းချတဲ့ဂျပန်ဘန်းနာ
အရာကောနာစပရော့ကောက်ဝဲရှိကာဖက်တောင်ကျွန်းမတ်နာငိုင်း CDM နိဖက်တစ်ချာနင်ခပ်ငိုင်းလူမှုဝင်ထန်ကဲဆဲရေးနဲ့ပြန်လည်နေရာချထားရေးဝင်ကြီးဌာနကောနာမကမ်ကွန်မရိုင်လဆိုင်တခုဖက်ခရင်မန်ဒေါက်တာဝင်းမြတ်အေကောနာမင်းချထန်ချပန်ဘန်နာအရာကောနာစပရော့ကောက်ဝဲငါမရှိတာစုံရှိလငယ်ရရှိနီရှိကရှိပရဒါရယ်တဲ့နာကုမရှင်မြန်ဖြန်တပ်ကောနာမေဝိုင်းချုံလမ်တပ်ဖက်ဘုံဒီထဲချခရရလကနမတူပလာနီဖက် KNL ဖြန်ဖုန်နီလူစင်းလိုင်းငါရှိကဖက်ပိုင်တံမတွန်းမတဝနာငိုင်းကုမရှင်မြန်ဖြန်တပ်ပါချုံလမ်တပ်လငယ်ရငိုင်းမေဝိုင်းတပ်ဖက်လကနမတူပလာထက်လူရှားနီဘုံနီခုနာခရတ်ယာဖက်ကရင်ဖြန်တပ် KNU KNL ဖြန်ဖုန်နီလူစင်းလိုက်ငါနာ KNU အမှုတော်ရှိကကော့နာမတ်စတာစုံရှိလငါရရှိနီစွန်ဒါရယ်မတ်စတာခွန်းချခုရရှိနီမေဝိုင်းကော့ဖြန်ဘုံဒီမလီပြန်ချာဝါနာဖြန်ဘုံဒီလငါကော့လန်နက်ပလာထဲအရုံအရိုင်းနီခရတ်ယာငါရှူလဲ KNL ဖြန်ဖုန်နီထက်ကပ်ခဆတ်အိုင်လမ်ပင်လိုက်ဝါဖဲကျေလူအိုင်KNL นี่อรุงไรท์ครับตัวง่ายบุงดีแท้กับสัตว์ง่ายอย่างง่ายไม่บุงดีมสุมก็ไม่ไว้มาเรียนจ้ะกับกระเป๋าไอ้ลำนี้ก็รอว่ามันจะนุ่มมาแล้วง่ายแท้เมรัยมสุมขลักครุ่มนะงานตาแล้วง่ายปอมครั้นนะวันครูมาไอ้ลำเจรุไอ้กุมเช่นเมียนเพียงพงนี้ก่อนนะดูซิงไล่ลุชาแท้เพียงอรุงอะไรนี่แพ้ KNL ดับกระบาดละสายละข้องก่อนนะล้ามันนะนู่ภายดังไงอะไรนี่เพะชราก็นั้นวันนัดจะแทนก้าวไอ้ลำเจรุไอ้ดึกนะบุงดีเฮลิคอปเตอร์เพียงกษัตริย์นี่เทะเรามุ่งชวามกาป้องช่างวายอะไรอย่างอเมริกันดอลลาร์เซนมังอาโจชกราวนาลำเอ็นยูจีสุยาก็นะเดาสปราได้ชิกาเพะตั้งตุนมาตัวนางไงมุ่งชวานี่เพะกับกษัตริย์ไอเสบกบงกลอยชาบุงลีเฮลิคอปเตอร์เพียงกษัตริย์นี้เทเรามุ่งชวานีพังเตช่างป้องวายกุมเช่นเมียนเพียนตับอะเพียนลานีเพะอเมริกันดอลลาร์เช่นมงาเชิงไรเมียนกุมพรอลับเช่นมุนมีโจชกราวนาลำเอ็นยูจีอสุยะการกุมสันมกรรมตัววาลชีละก่อนนะอิบริสตาสนิทยาชนีดาวไลกาชโปรตายคูเรบุงลีเฮลิคอปเตอร์เพียงกษัตริย์นี้เทเรามุ่งมชานีพังเดช่างป้องวายไรยังอเมริกันดอลลาร์เช่นมงาโจชกราวนาไรนากุมเช่นเพียงตับอะบุงลีนี้เทขาลีนี้เพะคริงโตง่ายละมันชิงไรคอมโตง่ายละมันลำอันยูมิวคูลูจะเทนชิงดังเกาหลวยไรยังอเมริกันดอลลาร์เช่นมาสมชิงไรเมียนกุมพรอลับเช่นคิงกรูโจชกราวนาลำสุนได้เร่เพียนบุงลีเช้าดุมนี้เพะโปรจะแทนเกาลู่จังอเมริกันดอลลาร์เช่นละง่ายชิงไรยังกุมพรอลับเช่นคิงละคงโจชกราวนาลำเทะลักนักดุมนี้เทะลักนักจักรงนี้เพะก็โปรจะแทนรวยไรยังอเมริกันดอลลาร์เช่นละง่ายชิงไรยังกุมพรอเช่นคิงละคงโจชกราวนาลำสุนได้เร่เพียนแต่งโมโดเทะเรามุ่งมชานีพังเดป้องวายังเพียนเต้งโมโดและง่ายเพะอเมริกันดอลลาร์เช่นและง่ายชิงไรเมียงกุมพรอลับเช่นคิงของโจนาไรนาเพียนเต้งโมโดนี้เพะไม่ลังมัดคราลูจะเทนก้าวไรยังโมโดและง่ายเพะอเมริกันดอลลาร์เช่นและง่ายชิงไรเมียงกุมพรอลับเช่นคิงของโจชกราวนาลำมุ่งสุนได้เโจชกราวนากุมพรอนี้เพะสักเสะซ่อมดูมาตัวไหนกระไดเพะไรติมงโจนาไรนา The Public Property Protection Act 1947อะมาโจตราเจยังมราครุ่มลูนาเนื่อยลำสุนได้เรพังละไงคุณนาริมครุ่มใหม่มาลีนิงเรมาเถะกนูยานาสักสังรางานนาวงการอุพงอุพ่องนี้คุณนาแต่จะละนาแขกไล่ลำนี้ก็รอสาวานามาดู NUG อสุยะสุนัยชิกาเพะตั้งมาดูนมาตวานาเรเพียงกองสีก็นาริมได้มาลีนิงมาเถะกนูยานาสักสังรางานนาวงการอุพงอุพ่องนี้คุณนาแต่จะละนาแขกไล่ลำนี้ก็รอสาวารานาเร่ลำ
NUG အစိုးရကနာဧပြီလမစက်ရရှိနေတော့စပေါ်တိုင်းရယ်ဖြန်ခုံစီနီကယူမယဘူဖွန်းခင်းနီတဲ့ဧပြီလမငါရရှိနေအလုံးခင်းဝန်သာကဝါဖဲတမ်မွန်မကျော်မူကျုံကြောင့်တဲ့ဆောင်နာကရှာရိုင်းငါယ်မလီနင်းမဖဲမထံရင်ချကားမတိုင်းရိုင်းနာရတန်ဒူခရာကရတဲ့ဝဲမတိုင်းဖဲအင်ဂျေလူရှိရလမ်စွန်တိုင်းရယ်မာအာကနုဖဲ့ဆောင်ရင်သားဆန်းချပ်ငါရဲနာမာဖဲ့ဘဲရင်ချကားမတ်အိုင်ရဲရတန်သာအဆက်ဆန်းရာငါရဲလမ်းကျဲလူအိုင် NUG အစိုးရကော့နာစပော့တားဂျပန်နီသာဖျန်ခုံစင်ဘူးသာအေဘရစ်တာမလီယာရှနီဒူခရာရှိမဆတ်နင်းလဘူနာမာမရိုင်လဆိုင်ဆုံရှိလခုံစီမတ်ဆိုင်ရဲနာအေဘရစ်တာလငါယာရှနီဒူခရာရှိမဆတ်နင်းလဘူနာမာမရိုင်လခုံဆိုင်ရှိဂရုဖဲ့ริมซิงได้ลำเจลูไอเร่ริมครุมได้มานี่ก็นะเมรัยละข้องก็สีดำจะครัดครุมด้านนะได้มาละข้องถะชิมงานหนึ่งระบุน้ำมาและไงมาล้อใหม่เร่ลำเจลูไอพังชิตมชิกาคุณนะข้าเจ้าป่วยละโดถะกลัวสาวานะนิ่งขับองคุณมาตัวไหนละมังนี่เทะแซงนะกูตีจ้าสันก็นะสุนชิตตัดไอชิกาเพะสุนดันนะไงแต่นิ่งน่าขาดจบไปเพตโตลันตะจันงานนามสัตตาไอเรลังกูดีสาสันก่ออิบริชตามสัตยาชนีถาสุนไอเรขาดจบไปละง่ายยาชนีเถละคงยาชนีนีถาครัดซุ่มมาได้ชเรชกันนีริงครุ่มง่ายนีพีดีเอฟเถอีอาโอเพียนพุงนีเพชคราวมติชโตไองุนมาตัวไหนลำเพกลอมัดนาเรลำสุนไอเรขาดจบไปมาซุ่มยาเถมลียาชนีนีถาก่อซีดีเอ็มมากำกุนนีเถเพียงยันสิ่งยำครุ่มง่ายมิชานีเพะกรุมติสโตลูนามดูงุนมาตัวในลำนี้กลอมัดนาเพเจลูไอข้าจบไว้พังชตุมชนีถากอพรีสุดตุมนางุนมาตัวในลำนำปันไพ่นางุนมาตัวในลำนี้กลอมัดวานาไรนาโซเชียลมีเดียนีถะสุมลาเทสุมลาครงนีเพะเฟเดเรดิโมกรีซีนิวยางานนากาเล็ดมระวากะงาสดและจินตุดวายคูเร OK ကျွန်တော်တို့ဒီ2002ခုနှစ်ဧပြီလ16ရက်နေ့ ਆ ပေါ့เนาะကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရကိုကျွန်တော်တို့ဖွဲ့စည်းခဲ့တာတနှစ်တိတိပြည့်တဲ့နှစ်ပတ်လည်အချိန်ကာလဖြစ်ပါတယ်လို့ဆိုအမျိုးသားညီညွတ်ရေးအစိုးရက2020အထွေထွေရွေးကောက်ပွဲရလက်ကနေမှထွက်ပေါ်လာတဲ့တရားဝင်မှုဒီဂျူရီလက်ဂျစ်တမစီပေါ့เนาะရွေးကောက်ကတော်တော်မှတ်ဒီနောက်ပြီးတော့မှကျွန်တော်တို့တိုင်းရင်းသားနိုင်ငံရေးပါတီတွေဒါအပြင်လက်တွေ့အားဖြင့်ပေါ့နော်နယ်မြေစိုးမိုးမှုရှိပြီးတော့မှရွေးကောက်ပွဲအရာမဟုတ်တော့လည်းပဲလူထုထောက်ခံမှုအသီးသီးရရှိထားတဲ့ဒီဂျူဒီဖက်တိုလက်ဂျစ်တမစီရှိကြတဲ့ကျွန်တော်တို့တိုင်းရင်းသားလက်နက်ကိုင်တော်လိုင်းရေးဖွဲ့စည်းများနဲ့စုဖွဲ့ထားတဲ့အစိုးရတရားဖြစ်ပါတယ်လို့ဆိုတော့ NUG အစိုးရကတနှစ်တာကာလအတွင်းမှာကျွန်တော်တို့အကြံဖက်စီအုပ်စုကိုတော်လန်တိုက်ပွဲဝင်တဲ့နေရာမှာသက်ဆိုင်ရာတိုင်းရင်းသားပြည်နယ်ဒီဒီမှာရှိတဲ့ stakeholder အားလုံးနဲ့ချိတ်ဆက်မှုပုံမှုအားကောင်းအောင်လှုပ်ဆောင်နိုင်တာပြီးရှိသလိုပြည်သူလူထုတရလုံးရဲ့ထောက်ခံမှုအားကလည်းပုံမှုရရှိလာတာကိုတွေ့ရမှာဖြစ်ပါတယ်။ဒါမဲ့အစိုးရတရအနေနဲ့လုပ်ငန်းတွေကိုအကောင့်တွေပေါ်ဆောင်ရွက်တဲ့အခါမှာငွေကြေးရတော့၎င်းနောက်စီမံခန့်ခွဲမှုရတော့၎င်းနောက်ကျွန်တော်တို့အားနည်းချက်တွေရှိအောင်မှာတော့ဖြစ်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ဒီနေ့ဒီချိန်ကာလဟာကျွန်တော်တို့တော်လိုင်းရေးကာလကြားကာလဖြစ်တဲ့အတွက်တည်ငြိမ်နေတဲ့နိုင်ငံတစ်ခုမှာကျွန်တော်တို့ခုနကပြောတဲ့အုပ်ချုပ်ရေးလုပ်ငန်းတွေကျွန်တော်တို့ကိုယ်အကောင့်တွေပေါ်ဆောင်ရနေရမဟုတ်တဲ့အတွက်ဒါတွေကတော့အနည်းနဲ့အများပေါ့နော်။အားနည်းချက်တွေရှိအောင်မှာဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့အကြံဖက်စစ်တပ်ပြုတ်ကြရေးဟာအမျိုးသားညီညွတ်ရေးအစိုးရတရတစ်ခုလည်းရဲ့
တာဝန်တရားလို့ကျွန်တော်တို့ပြောလို့မရပါဘူးကျွန်တော်တို့ပြည်သူလူထုတရားလုံးကနေပြီးတော့မှဒီဆရာနာရှင်ပြုတ်ကြရေးအတွက်ပေါ့နော်အရေးကြီးတဲ့အချိန်ကာလဖြစ်တယ်လို့ပြည်သူလူထုရဲ့ချိတ်ဆက်ပူးပေါင်းဆောင်ရွက်မှုကလည်းအရေးကြီးပြီးမှတာဝန်တွေလည်းကိုယ်စီရှိတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်အခုဆိုလို့ရှိရင်ကျွန်တော်တို့ချင်းဂရနီစကိုင်းမကွေးပါဝင်ပေါ့เนาะတချို့တိုင်းနဲ့ပြည်နယ်တွေမှာဆိုလို့ရှိရင်ဒီစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားတွေဟာပြုတ်ပြက်ကုန်ပြီးတော့မှကျွန်တော်တို့ဒီစစ်တပ်ထဲမှာလည်းကျွန်တော်တို့အကြဆုံးများစွာနဲ့မတည်ငြိမ်ဖြစ်နေတာကိုကျွန်တော်တို့ပြည်သူလူထုတရားလုံးကနေမှတွေ့ရှိရမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီအကြမ်းဖက်စစ်တပ်ပြုတ်ကျရေးဟာကျွန်တော်တို့ပြည်သူလူထုတရားလုံးအနေနဲ့တော့၎င်းကျွန်တော်တို့တိုင်းသာတော်လိုင်းရေးဖွဲ့စည်းတွေနဲ့တော့၎င်းဒီနေ့ဟန်ချက်ညီညီနဲ့ကျွန်တော်တို့ဘူစာပေါ့နော်ခုခံတော်လန်သွားမယ်ဆိုလို့ရှိရှင်ကျွန်တော်တို့အနေနဲ့အမြန်ပေါ့စစ်ကောင်စီကပြုတ်ကျပြီးတော့မှကျွန်တော်တို့လိုလားတဲ့ဖေရယ်ဒီမိုစီပြောင်းစုကိုကျွန်တော်တို့တိဆောက်နိုင်မှာဖြစ်ပါတယ်ဆိုတော့တိုင်းပြည်မှာလူထုကိုကျွန်တော်တို့လက်နဲ့အားကိုးနဲ့အနိုင်ကျင့်ပူကြနေတဲ့ဆရာနာရှင်ပြုတ်ကျရေးအတွက်ကျွန်တော်တို့နိုင်ငံရေးရစစ်ရေးရတပြိုင်နက်တည်းလှုပ်ဆောင်မှုလိုအပ်နေတာဖြစ်တဲ့အတွက်အစိုးပိုင်းမှာ NUG အစိုးရအနေနဲ့အခက်အခဲများစွာလိုအပ်ချက်ရှိတာတွေကိုတွေ့ရမှာဖြစ်ပါတယ်။ဒါပေမဲ့လည်းဒီနေ့တစ်နှစ်ဒါအတွင်းမှာတော့ကျွန်တော်တို့အားလုံးကိုခြုံကြည့်မယ်ဆိုလို့ရှိရင်သက်ဆိုင်ရာပြည်နယ်နဲ့ stakeholder တွေနဲ့ချိတ်ဆက်မှုအားပိုကောင်းလာတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ကျွန်တော်တို့တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေရဲ့မျိုးသားတန်းတူရေးတရားမြတ်တရေးနဲ့ကိုပိုင်ပြတ်ထန်းခွင့်ရှိရေးဆိုတဲ့ကျွန်တော်တို့ရဲ့အဓိကနိုင်ငံရေးဥတီချက်ကိုဒီနေ့ NUCC မှာပေါ့နော်ရေးဆွဲပြီးတော့မှကျွန်တော်ပြည်သူညီလာခံကနေအတည်ပြုလိုက်တဲ့ Federal Democracy Brain စိတ်ပိုင်း1နဲ့2မှာအတိအလင်းဖော်ပြထားသလိုဒါကလည်းကျွန်တော်တို့အနာဂတ်အတွက်အာမခံထားတဲ့အရာတစ်ခုလည်းဖြစ်ပါတယ်ဆိုတော့ဒါကိုကျွန်တော်တို့ NUG ဆိုရကလည်းတိတိကျကျနဲ့အကောင့်တွေပေါ်ဆောင်ရွက်သွားဖို့လိုအပ်တယ်လို့ကျွန်တော်တို့ပြည်သူလူထုတရားလုံးကလည်းရရရကနေမိမိတူချင်းစီရင်အနေနဲ့ပေါ့နော်တတ်နိုင်စွမ်းတလောက်ပါဝင်လက်တွဲဆောင်ရွက်ကြပါလို့ကျွန်တော်အနေနဲ့တိုက်တွန်းချင်ပါတယ်ဒါအပြင်တိုင်းသားတော်လန်ရေးအဖွဲ့အစည်းတွေအနေနဲ့လည်းကျွန်တော်တို့ရဲ့ဘုံရန်သူအကြံဖက်စစ်အာဏာရှင်ပြုတ်ကျရေးအတွက်ဟန်ချက်ညီညီနဲ့တိုက်ပွဲဝင်သွားဖို့လိုအပ်သလို NUG အစိုးရနဲ့လည်းထက်တဲဝင်ဝင်ပူးပေါင်းဆောင်ရွက်ဖို့ကျွန်တော်အနေနဲ့ပြောကြားလိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်PPTV ကမြန်မာနိုင်ငံဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ် PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe ကိုကြိုပြုပေးကြပါစို့တိုင်းရင်းသူတစ်ရက်တအားဖုန်းလို့ကြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါတယ်ရှင်ဆက်ရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြည့်လိုက်ကြအောင်ပါအရေးတော်ပုံအောင်ရမည်2021ခုနှစ်ဧပြီလ16ရက်တကြံတက်နေ့မှာစတင်ဖွဲ့စည်းခဲ့တဲ့အမျိုးသားညီညွတ်ရေးအစိုးရဆိုရင်ဒီကနေ့2022ခုနှစ်ဧပြီလ16ရက်တကြံတက်နေ့မှာတနစ်တာတက်တန်းရှိခဲ့ပြီဖြစ်ပါတယ်တနစ်တာတက်တန်းပြင်းမြောက်ခဲ့ပြီဖြစ်ပါတယ်ပြည်တော်စုလွတ်တော်ကိုစားပြုကော်မတီ CRPH ကကမကထလုပ်ပြီးတော့အဆိုပြုဖွဲ့စည်းခဲ့တဲ့အမျိုးသားညီညွတ်ရေးအစိုးရကိုအမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ကနေပြီးတော့အတည်ပြုဖွဲ့စည်းပြီးကြေညာခဲ့တာဒီကနေ့မှဆိုရင်တနစ်တင်းတင်းပြင်းမြောက်ခဲ့ပြီဖြစ်ပါတယ်တနည်းအားဖြင့်ပြောရရင်တော့ကျွန်တော်လူဦးတော်နိုင်ရဲ့ရက်လက်2020ပါတီစုံဒီမိုကရေစီအထူးထူးရွေးကောက်ပွဲရဲ့ရက်လက်နဲ့290ကြော်ကြာတိုင်းရင်းသားများဆင်နွှဲနေတဲ့တော်နိုင်ရဲ့ရက်လက်အဲ့ဒီရက်လက်၃ခုကိုပေါင်းစုပြီးတော့မှအမျိုးသားညီညွတ်ရေးတိုင်ပင်ခံကောင်စီ NUCC နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG တို့ကိုဖွဲ့စည်းနိုင်ခဲ့တယ်လို့ဒီလိုကျွန်တော်တို့ပြောနိုင်ပါတယ်။ဒါကြောင့်မို့လို့လည်းအမျိုးသားညီညွတ်ရေးအစိုးရကိုဖွဲ့စည်းတဲ့အခါမှာ2020ပါတီစုံဒီမိုကရေစီအထူးထူးရွေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့လွှတ်တော်ကိုယ်စားလှယ်ဒါမကပဲနဲ့တိုင်းရင်းသားတွေအမျိုးသမီးတွေလူငယ်တွေပညာရှင်တွေအရက်ဖက်လူမှုဖွဲ့စည်းရပုဂ္ဂိုလ်တွေခေါင်းဆောင်တွေအပါအဝင်ခန္ဓာပေါင်းစုံနယ်ပယ်ပေါင်းစုံကပုဂ္ဂိုလ်တွေနဲ့ဒါရှုထောင့်ပေါင်းစုံကနေ
ခန္ဓာအသီးသီးမှာလူသားညီညွတ်ရေးအစိုးရကိုကြည်ကြဲပြဲ့ပြန့်ဖွဲ့စည်းနိုင်ခဲ့တာလည်းဖြစ်ပါတယ်အခုဆိုလို့ရှိရင်ကျွန်တော်တို့ပြည်တော်အမှုထုတ်တော်ကိုစားပြုကော်မတီ CRPH မြို့သားညီညွတ်ရေးတိုင်ပင်ခံကောင်စီ NUCC မြို့သားညီညွတ်ရေးအစိုးရ NUG အစရှိသဖြင့်ဒီနေ့ကျွန်တော်တို့နှွေဦးတော်လာရေးနဲ့အတူကျွန်တော်တို့ပေါ်ပေါက်လာခဲ့ပြီဖြစ်ပါတယ်ဒီပေါ်ပေါက်လာတဲ့ဥဆောင်မှုအစ်စ်ခေါင်းဆောင်မှုအစ်စ်ဒီအစုစည်းအစ်စ်ဒီအနေနဲ့ဒါလည်းပဲကျွန်တော်တို့ဒီတိုင်းသာတော်လာရေးအဖွဲ့အစည်းများအပါအဝင်ဒီကျွန်တော်တို့တိုင်းပြည်မှာရှိတဲ့တပိတ်အင်အားစုများ CDN အင်အားစုများရပ်ပဲလူမှုအဖွဲ့အစည်းများအပါအဝင်အားလုံးတော့တော်လာရေးအင်အားစုများစုပေါင်းပြီးတော့မှကျွန်တော်တို့ခိုင်မာတဲ့နိုင်ငံရေးဥဆောင်မှုကိုကျွန်တော်တို့ဆက်လက်ထူထောင်ကြရမှာဖြစ်ပါတယ်။အဲ့ဒီခိုင်မာတဲ့နိုင်ငံရေးဥဆောင်မှုကိုထူထောင်ပြီးတော့ရရှိလာတဲ့ခိုင်မာမှုနဲ့အတူကျွန်တော်တို့အားလုံးရဲ့ဘုံရည်မှန်းချက်ပန်းနိုင်ဖြစ်တဲ့ဆက်အာဏာရှင်စနစ်အပါအဝင်အာဏာရှင်စနစ်အမျိုးမျိုးကိုဆန့်ကျင်တော်လှန်ချုပ်ငြိမ်းစေပြီးတော့ကျွန်တော်တို့လိုလားတဲ့ဖယ်ရယ်ပြည်တော်စုတိဆောက်ရေးကိုကျွန်တော်တို့အတူပူးပေါင်းပြီးတော့ဆက်လက်ဆောင်ရွက်ကြရမှာဖြစ်ပါတယ်။အခုဆိုလို့ရှိရင်ကျွန်တော်တို့ပြီးခဲ့တဲ့ပြည်သူညီလာခံကနေပြီးတော့မှ Federal Democracy ပြည်ညင်အစိတ်ပိုင်းတင့်နဲ့နှစ်ကိုလည်းပဲအတည်ပြုပြဋ္ဌာန်းနိုင်ခဲ့ပြီဖြစ်ပါတယ်ဒီလိုအတည်ပြုပြဋ္ဌာန်းနိုင်ခြင်းဟာလွတ်လပ်ရေးအကျိုးကာလကလေးကကျွန်တော်တို့အားလုံးရည်မှန်းခဲ့ကြတယ်ပြည်လုံးစာချုပ်ချုပ်ဆိုခဲ့ကြတယ်ပြည်တော်စုကြီးထူထောင်နိုင်ဖို့အတွက်အဲ့ဒီကလေးကရှိခဲ့တဲ့ရည်မှန်းချက်တွေတဲ့အညီကျွန်တော်တို့ Democracy Federal ရေးအခြေခံနဲ့ပြည်တော်စုကြီးထူထောင်နိုင်ဖို့အတွက်ဒါကျွန်တော်တို့ပြန်လည်ပြီးကြိုးပမ်းပေါ်ဆောင်နေကြတာဖြစ်ပါတယ်။တနည်းအားဖြင့်ပြောရရင်တော့ Federal ပြည်တော်စုကြီးတည်ဆောက်နိုင်ဖို့အတွက်ပထမအဦးဆုံးခြေလှမ်းကိုဒါကျွန်တော်တို့ခိုင်ခိုင်မာမာချမှတ်ပြီးတော့ဥရိကျက်မှန်မှန်နဲ့ရှောက်လှမ်းနိုင်ခဲ့တယ်လို့လည်းပြောရမှာဖြစ်ပါတယ်။ဒါကိုထပ်မံပြီးတော့ကျွန်တော်ပြောရမယ်ဆိုရင်ဒီ Federal Democracy Branding ပြဋ္ဌာန်းချက်များဟာတဦးတယောက်တစုတစ်ဖွဲ့လူမျိုးတစ်မျိုးကနေပဲဥဆောင်တာမျိုးမဟုတ်ပဲနဲ့ကျွန်တော်တို့အားလုံးစုပေါင်းကောင်းဆောင်ပြီးတော့စုပေါင်းတောင်းယူပြီးတော့စုပေါင်းတောင်းခေါ်ပြီးတော့ကျွန်တော်တို့လိုလာတဲ့ Federal Democracy ပြည်တော်စုကြီးကိုထူထောင်ကြမယ်လို့တန်တဲ့တရားချမှတ်နိုင်ခဲ့ကြတာလည်းဖြစ်ပါတယ်။အကြောင်းမို့လို့ဒီလိုကျွန်တော်တို့ချမှတ်ခဲ့ပြီးတဲ့မူရင်းနဲ့အတူရရှိထားပြီးသားရလက်တွေနဲ့အတူကျွန်တော်ဆက်လက်ဆင်နွှဲဖို့လိုပါတယ်။ကျွန်တော်တို့ရှိခဲ့တဲ့အားနည်းချက်တွေကိုအားကောင်းအောင်ဆက်လက်လှုပ်ဆောင်ပြီးတော့ရှိပြီးသားအားကောင်းချက်တွေကိုအားသာချက်တွေဖြစ်အောင်ထပ်မံကြိုးစားပြီးတော့ကျွန်တော်တော်လှန်ရေးကိုအောင်မြင်အောင်ဆင်နွှဲနိုင်ကြဖို့လိုပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ဒီကနေ့ဆင်နွှဲနေတဲ့ဆရာနာရှင်စနစ်ဆန့်ကျင်တော်လှန်ရေးဆရာနာရှင်စနစ်အပါအဝင်အာဏာရှင်စနစ်အမျိုးမျိုးကိုချုပ်ငြိမ်းစေပြီးတော့ Federal ပြည်တော်စုတည်ဆောက်ရေးကိုအမျိုးသားညီညွတ်ရေးအစိုးရအပါအဝင်ကျွန်တော်တို့အားလုံးအတူတကွပူးပေါင်းပြီးတော့တော်လှန်ရေးအောင်မြင်ပြီးပြည့်စုံသည့်အထိပူပေါင်းဆင်နွှဲကြပါလို့ပန်ကြိုင်းနဲ့ညှိကုတ်ချောပါ PPTV ကမြန်မာတိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရရှိပါတယ် PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe လုပ်ကြည့်ပေးကြရဖြင့်တော်လိုက်တို့တစ်သက်တအားဖုန်းလို့ကြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါတယ်ရှင်သိရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါအရေးတော်ပုံအောင်ရမည်မြူတန်းညညရေးဆိုရ NUG ဖွဲ့စည်းခြင်းတစ်နှစ်ပြည့်အတွက်ကျွန်တော်တို့ Greenie မျိုးသားများကာကွယ်ရေးတပ် KNDF အနေနဲ့ဂေါ်ယူဝဲမြောက်ကြောင်ပြောကြားလိုပါတယ်။ဒီနှစ်တာသွင်းမှာလှုပ်ဆောင်ခဲ့တဲ့ NUG ရဲ့လှုပ်ရက်တိုင်းစူးစမ်းအထောက်မှုတိုင်းကိုကျွန်တော်တို့အနေနဲ့အတိအမှတ်ပြုပါရစေ။ရှေ့ဆက်ပြီးတော့လည်းစစ်မှန်တဲ့ Federal Democracy ပြည်ထောင်စုတည်ကြည်တစ်ခုပေါ်ပေါက်ဖို့ရတဲ့ကျွန်တော်တို့အားလုံးအတူတကွလက်တွဲသွန်းလှန်ပြီးတော့မှအောင်မြင်မှုပန်းနိုင်မှုကိုစုခူကြမယ်လို့လည်းကျွန်တော်တို့မှာယုံကြည်ချက်ရှိပါတယ်။အဲ့ဒါကြောင့်မလို့ဆက်လက်ပြီးတော့ကျွန်တော်တို့တတိုင်းပြည်လုံးအတွက်စစ်မှန်တဲ့ဥဆောင်မှုတွေစစ်မှန်တဲ့လမ်းပြမှုတွေကိုဆက်လက်လှုပ်ဆောင်ပေးပါအားကိုးပါတယ်ကျွန်တော်တို့လေးစားပါတယ်ကျွန်တော်တို့အနေနဲ့လည်း
တက်နိုင်တဲ့ဖက်ကားနေပြီးတော့စွန်းစုံထိကျွန်တော်တို့တွန်းလံတိုက်ခိုက်သွားမယ်လို့ဒီမှာဂတိသစ္စာပြုရင်းနဲ့ NUG ကိုဂုဏ်ပြုပါတယ်PPTV ကမြန်မာနိုင်ငံရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/pptvmyanmar ကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုက်တို့တစ်ရက်တအားဖုန်းလို့ပြည်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရခြင်း။စိတ်ရကလစ်တွေနဲ့တော်လိုက်ရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။အားလုံးပဲမင်္ဂလာပါကျွန်တော်မြန်မာနိုင်ငံသူနိုင်ငံသားများအားလုံးမင်္ဂလာပေါင်းတဲ့ခံကြောင်းပါစေကြောင်းဆုမကောင်းတောင်းအပ်ပါတယ်အခုလိုမျိုးကျွန်တော်တို့ရဲ့တကြံခါကာလမှာကျွန်တော်တို့ရဲ့ NUG မြို့သားညီညွတ်ရေးအစိုးရဖွဲ့စည်းခဲ့တာ16ရက်နေ့ဆိုလို့ရှိရင်တစ်နှစ်ပြည့်ပါပြီအဲ့ဒီလိုမျိုးဖွဲ့စည်းခဲ့ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ရဲ့ဆက်သွယ်ရေးတရင်ချက်လက်နဲ့ဤပညာဝန်ကြီးဌာနဆိုပြီးတော့ကျွန်တော်တို့ဂျွန်လ9ရက်နေ့မှာစတင်ပြီးတော့ဖွဲ့စည်းခဲ့ပါတယ်။အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ရဲ့အခုဝန်ကြီးဌာနက10လကျော်လွန်လာခဲ့ပြီဖြစ်ပါတယ်။ကျွန်တော်ကတော့ကျွန်တော်တို့ဆက်သွယ်ရေးတရင်ချက်လက်နဲ့ဤပညာဝန်ကြီးဌာနမှာဝန်ကြီးတာဝန်ယူထားတဲ့ဦးတင်လဲအောင်ဖြစ်ပါတယ်။ကျွန်တော်တို့ဝန်ကြီးဌာနစတင်ပြီးတော့ဖွဲ့စည်းခဲ့တဲ့အချိန်ကနေစပြီးတော့ခုစင်ဆယ်လာတာကာလမှာကျွန်တော်တို့အနေနဲ့လှုပ်ဆောင်ခဲ့တဲ့ချက်လက်တွေကိုကျွန်တော်တို့ပြည်သူလူစီကိုတင်ပြစီရင်ခံသွားမှာဖြစ်ပါတယ်ပထမဦးဆုံးချက်အနေနဲ့ကျွန်တော်တို့ဝန်ကြီးဌာနရဲ့ဖွဲ့စည်းပုံလေးကိုတင်ပြလိုပါတယ်ဝန်ကြီးဌာနကိုကျွန်တော်တို့ဌာနကြီး၄ခုနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်စာရိုက်နဲ့ဆက်သွယ်ရေးဌာနပြည်သူဆက်ဆံရေးနဲ့မီဒီယာဆက်သွယ်ရေးဌာနတရင်ချက်လက်ဤပညာနဲ့စိုက်ဘာလုံခြုံရေးဌာနစီမံရေးနဲ့ဗန္ဓာရေးဌာနဆိုပြီးတော့ဌာနကြီး၄ခုနဲ့ကျွန်တော်တို့ဖွဲ့စည်းထားတာဖြစ်ပါတယ်ဤဌာနကြီး၄ခုကအခုဆိုလို့ရှိရင်တော်တော်ကိုအင်အားကောင်းကောင်းနဲ့လည်ပတ်နေပြီဆိုတာကိုလည်းမိဘပြည်သူများကိုအသိပေးလိုပါတယ်ကျွန်တော်တို့အနေနဲ့ဘာတွေလုပ်နေခဲ့တယ်လဲဘယ်လိုအဆင့်တွေရောက်နေလဲဆိုတဲ့ခြေအနေကိုလည်းတင်ပြသွားဖို့ရှိပါတယ်ပထမဦးဆုံးအနေနဲ့ကျွန်တော်တို့ဆက်သွယ်ရေးကဏ္ဍမှာတင်ပြချင်တာကတော့ဆက်သွယ်ရေးဖြတ်တောက်ခံရမှုတွေနဲ့ပတ်သက်ပြီးတော့မိဘပြည်သူများအသိပေးလိုခြင်းဖြစ်ပါတယ်။ဂျမ်ဘက်စစ်ကောင်စီက2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကစလို့နိုင်ငံတော်အာဏာကိုသိမ်းယူခဲ့ချိန်မှစတင်ပြီးတော့အင်တာနက်နဲ့ဖုန်းလိုင်းတွေကိုဖြတ်တောက်ခဲ့တာတွေလူမှုကွန်ရက်သုံးဆွဲတာတွေကိုကန့်သတ်ထိန်းချုပ်တာတွေကိုစတင်လုပ်ဆောင်ခဲ့ပါတယ်။ပြည်သူများသုံးဆွဲနေတဲ့အင်တာနက်လိုင်းတွေဖုန်းလိုင်းတွေပေါ်မှာစောင့်ကြည့်ထိန်းချုပ်တာတွေနဲ့အတူအပြစ်မဲ့ပြည်သူတွေကိုဖမ်းဆီးချုံနှောင်တာတွေကိုဆိုးရွားစွာတုတ်ဆောင်ရဲ့ရှိတာမြို့ပြည်တွေများအသိဖြစ်ပါတယ်အမေရိကန်နိုင်ငံ Freedom House Organization ရဲ့လေလာစောင့်ကြည့်ချက်တွေအရဆိုလို့ရှိရင်မြန်မာနိုင်ငံအင်တာနက်လွတ်လပ်ခွင့်ဟာ2021ခုနှစ်အာဏာသိမ်းပြီးနောက်ပိုင်းမှာအဆင့်31ကနေပြီးတော့အဆင့်70ကိုကျဆင်းသွားတယ်လို့ဖော်ပြထားတာတွေ့ရပါတယ်ပြည်သူခုခံတော်လှန်စစ်တွေအချိန်ရောမြင့်အားကောင်းနေတဲ့ဒေသတွေ EAO ERO နေမီဆိုမိုးမှုတွေဒေတာတွေနေမီစိုးမိုးထားတဲ့ဒေတာတချို့မှာသတင်းချက်လက်စီးဆင်းမှုမရှိသေးဘူးအတွက်စစ်ကောင်စီကနေပြီးတော့အင်တာနက်လိုင်းတွေကိုအလုံးစုံဖြတ်တောက်ထားတာလည်းတွေ့ရှိရပါတယ်။ဒီလိုလူတို့ကရာသင်ရိုက်တဲ့အခြေခံလူ့အခွင့်အရေးဖြစ်တဲ့လွတ်လပ်စွာဆက်သွယ်ခွင့်တွေကိုဆုံးရှုံးနေတဲ့အပြင်စောင့်ကြည့်ထိန်းချုပ်မှုများကနေပြီးတော့လည်းမတရားဖမ်းဆီးခံရတာအသက်အဝိင်ပျက်စီးဆုံးရှုံးနေတာတွေကိုကြုံတွေ့နေရတာတွေကိုကျွန်တော်တို့သိရှိနေရပါတယ်။အဲ့ဒီအတွက်ဆက်သွယ်ရေးဌာနရဲ့လှုပ်ဆောင်ချက်တွေကိုကျွန်တော်တို့ဆက်ပြီးတင်ပြရမယ်ဆိုရင်မိမိတို့ရဲ့ဝန်ကြီးဌာနအနေနဲ့စာတိုင်းနဲ့ဆက်သွယ်ရေးဝန်ကြီးဌာနစာတိုင်းနဲ့ဆက်သွယ်ရေးဌာနကိုဖွဲ့စည်းပြီးတဲ့နောက်မှာနိုင်ငံငါဆက်သွယ်ရေးကုမ္ပဏီများ
ဖွဲ့စည်းများနဲ့တွေ့ဆုံပြီးတော့ဆက်သွယ်ရေးလုပ်ငန်းကိစ္စရဲ့များအတွက်ဆွေးနွေးတိုင်ပင်မှုတွေဆောင်ရွက်ခဲ့ပါတယ်။ဆက်သွယ်ရေးဌာနအောက်မှာ research and development လုပ်ငန်းတွေဆောင်ရွက်ပြီးတော့အစင်းမြင့်ဤပညာအသုံးပြုပြီးတော့ဆက်သွယ်ရေးကိရိယာများထုတ်လုပ်တက်ဆင်ခြင်းရရှိလာတဲ့ဤပညာများကိုပြည်သူလူထုအုပ်ချုပ်ရေးအဖွဲ့များစီကိုပေးပို့ခြင်း EAO ERO data များအခြားသောမိဖက်အဖွဲ့အစည်းများနဲ့တင်နန်းများပြန်လည်ပို့ချခြင်းတို့ကိုဆောင်ရွက်နိုင်ခဲ့ပါတယ်။ဂျာကာလာအုပ်ချုပ်ရေးဆောင်ရွက်ရမှာလွယ်ကူလျင်မြန်စွာဆက်သွယ်နိုင်ဖို့အတွက်လိုအပ်တဲ့ဆက်သွယ်ပစ္စည်းကိရိယာများကိုတပ်ဆင်ခြင်းထောက်ပံ့ခြင်းလုပ်ငန်းတွေကိုလည်းဆောင်ရွက်လျက်ရှိနေပါတယ်။ဒါအပြင်ကျွန်တော်တို့ရဲ့အထူးစုံစမ်းထောက်လှမ်းမှုကနေရရှိလာတဲ့စစ်ကောင်စီရဲ့စစ်ကောင်စီနဲ့စစ်ကောင်စီလက်အောက်ခံအဖွဲ့အစည်းတွေရဲ့စီကသတင်းတွေကိုဆန်းစစ်လေ့လာခြင်းခွဲခြားဆိပ်ဖြာခြင်းပြီးရင်သတင်းတွေကိုကဏ္ဍအလိုက်သက်ဆိုင်ရာအဖွဲ့အစည်းများမိဖက်အဖွဲ့အစည်းများထံဖြန့်ဝေခြင်းကိုလည်းကျွန်တော်တို့ကဆောင်ရွက်လျက်ရှိပါတယ်နောက်တစ်ခါပြည်သူဆက်ဆံရေးနဲ့မီဒီယာကဏ္ဍကျွန်တော်တို့ဆက်သွယ်ရေးဌာနအနေနဲ့တင်ပြရမယ်ဆိုရင်တော်လှန်ရေးကာလအတွင်းမှာမြို့သားညီညီအစိုးရရဲ့လှုပ်ဆောင်ချက်တွေအဖြစ်နဲ့တော်လှန်ရေးသတင်းမှန်များပြည်သူလူထုထံကိုအချိန်နဲ့တပြေးညီပေးပို့နိုင်ဖို့အတွက်မြို့သားညီညီအစိုးရရဲ့သတင်းနဲ့ပြန်ကြားရေးမဟာဗျူဟာကိုစနစ်တကျဖော်ဆောင်လျက်ရှိနေပါတယ်။သတင်းနဲ့ပြန်ကြားရေးမဟာဗျူဟာဖော်ဆောင်မှုအားကောင်းစေဖို့အတွက် Public Voice Television နဲ့ Radio NUG တို့ကိုတည်ထောင်ပြီးတော့နေ့စဉ်သတင်းတွေ၊စစ်ရေးသတင်းတွေ၊မိုးလေဝသသတင်းတွေတော်လှန်ရေးအတွက်ခွန်အားဖြစ်စေမဲ့အစီအစဉ်များစွာနဲ့ကျွန်တော်နေ့စဉ်တင်ဆက်လျက်ရှိပါတယ်။ Mediaဆက်သွယ်ရေးကဏ္ဍအားကောင်းစွာလာဖို့အတွက်မိဖက်မီဒီယာများနဲ့ချိတ်ဆက်ပြီးတော့သတင်းများပေးယူခြင်းသတင်းများရယူခြင်းသတင်းထုတ်လွှင့်ခြင်းလုပ်ငန်းများကိုလည်းပူးပေါင်းဆောင်ရွက်လျက်ရှိနေပါတယ်။တိုင်းရင်းသားဘာသာစကားတွေနဲ့လည်းစတင်ထုတ်လွှင့်နေပြီဖြစ်သလိုထပ်ပြီးတော့လည်းအနောက်ပိုးကရင်စကောကရင်ဘာသာစကားနဲ့ Weekly News Digest ကိုထုတ်လွှင့်လျက်ရှိပါတယ်။အရှိပိုးကရင်ဘာသာစကားအပြင်ကချင်ဘာသာစကားဖြင့်လည်းတို့ချက်ထုတ်လွှင့်နိုင်ဖို့အတွက်စီစဉ်လျက်ရှိပါတယ်။သတင်းချဲ့လက်နဲ့ဤပညာစိုက်ဘာလုံခြုံရေးဌာနနဲ့ပတ်သက်လို့တင်ပြရမယ်ဆိုရင်ဂျာကာလာအတွင်းမှာမြို့သားညီညွတ်ရေးအစိုးရအတွက်လိုအပ်လျက်ရှိတဲ့ ID ဤပညာဝန်ဆောင်မှုတွေကိုပံ့ပိုးဆောင်ရွက်လျက်ရှိနေပါတယ်။ရန်သူစစ်ကောင်စီအနေနဲ့မြေပြင်တိုက်ခိုက်မှုတွေသာမကမြို့သားညီညွတ်ရေးအစိုးရရဲ့အသုံးပြုနေတဲ့ ID system တွေကိုလည်းစိုက်ဘာ attack တွေနဲ့တိုက်ခိုက်နေတာကိုကျွန်တော်တို့တွေ့ရှိရပါတယ်။ဒါကြောင့်မလို့မြို့သားညီညွတ်အစိုးရရဲ့ ID system တွေ ID infrastructure တွေရဲ့လုံခြုံရေးအားကောင်းလာအောင်အထူးလေးနက်ထားဆောင်ရွက်လျက်ရှိနေပါတယ်။ကျွန်တော်တို့ဒေါ်လာရေးအတွက်အဓိကကျတဲ့ဘန်နာငွေရရှိရေးနဲ့ပတ်သက်ပြီးတော့စီမံကိန်းဘန်နာရေးနဲ့ရင်းနှီးမြှုပ်နှံမှုအကြီးဌာနကနေရောင်းချတဲ့အထူးငွေတိုင်းစာချုပ်တွေအတွက်လိုအပ်တဲ့ software တွေရေးသားပေးတာ infrastructure တွေတည်ဆောက်ပေးတာနေ့စဉ်ရောင်းရတဲ့ငွေတိုင်းစာချုပ်တွေကိုဝေယူသူတွေထံကိုအမြန်ဆုံးပြန်လည်ပေးပို့နိုင်ဖို့အတွက် bond generation လုပ်ငန်းတွေကိုဆောင်ရွက်ပေးခြင်းတွေကိုလည်းကျွန်တော်တို့ပူးပေါင်းဆောင်ရွက်လျက်ရှိနေပါတယ်။ဒါအပြင်ကျွန်တော်တို့ရဲ့ပညာရေးဝန်ကြီးဌာနရဲ့ home based learning system နောက်တစ်ခါကျန်းမာရေးဝန်ကြီးဌာနရဲ့ covid 19 database နော်နဲ့ပတ်သက်ပြီးတော့ data dashboard system တွေကိုကျွန်တော်တို့ဆောင်ရွက်ပေးလျက်ရှိပါတယ်။ဒါအပြင်ကာကွယ်ရေးဝန်ကြီးဌာနကနေပြီးတော့ထိစပ်ဆောင်ရွက်လျက်ရှိနေတဲ့ပြည်သူ့ရင်ခွင်လုပ်ငန်းစဉ်ဟာလေအရေးကြီးတဲ့အချက်လက်ဖြစ်တဲ့တို့ကြောင့်တို့စီကအချက်လက်တွေကိုကောက်ယူခြင်းနဲ့ data dashboard system များတည်ဆောက်ခြင်းအခြားသောဝန်ကြီးဌာနများမိဖက်အဖွဲ့အစည်းများကနေတောင်းခံလာတဲ့ IT နည်းပညာဝန်ဆောင်မှုလုပ်ငန်းများကိုလည်းပံ့ပိုးကူညီဆောင်ရွက်ပေးရရှိပါတယ်။ဒီနေရာမှာကျွန်တော်တို့အတွက်အဓိကအကျဆုံးကျွန်တော်တို့တော်လှန်ရေးရဲ့အဓိကအကျဆုံးလုပ်ငန်းဖြစ်တဲ့ပြည်သူ့ရင်ခွင်လုပ်ငန်းစဉ်မှာတော့ကျွန်တော်တို့အနေနဲ့ပုံမူပြီးတော့ချက်ထွင်ဆောင်ရွက်ရမယ့်လုပ်ငန်းတွေလည်းရှိနေတယ်ဆိုတာကိုကျွန်တော်တို့ပြောပြလိုပါတယ်။ပြည်သူ့ရင်ခွင်ဆိုတာကတော့ကျွန်တော်တို့အနေနဲ့စစ်ကောင်စီကိုဆန့်ကျင်ပြီးတော့ CDM လောက်လာတဲ့ CDM စစ်သားတွေ CDM ရဲတွေကိုကျွန်တော်တို့အနေနဲ့ကြိုးစားခြင်းလုပ်ငန်းဖြစ်ပါတယ်။ဒီလုပ်ငန်းကအင်မတန်မှရေးပါတဲ့လုပ်ငန်းဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့သူတို့ရဲ့ data တွေကောက်ယူမှုကိုလည်းကျွန်တော်တို့အနေနဲ့စနစ်တကျတိုးချဲ့ဆောင်ရွက်ပြီးတော့အကောင့်တွေပေါ်လည်းရှိနေပါတယ်။နောက်ဆုံးဌာနဖြစ်တဲ့လူစားအရင်းမြစ်စီမံခန့်ခွဲမှုဌာနနဲ့ပတ်သက်ရင်ဝန်ကြီးဌာနရဲ့လုပ်ငန်းများရှင်ဟုံနဲ့လေပတ်ဆောင်ရွက်ဖို့အတွက်တက်ဆိုင်ရာတာဝန်လိုက်ကျွမ်းကျင်ပညာရှင်တွေအသိပညာရှင်တွေ
ကိုကျွန်တော်တို့ကစနစ်တကျနဲ့ခန့်အပ်ထားရှိထားပါတယ်။ဒါ့အပြင်အာနာဖီဆန်လှုပ်ရှားမှုမှာပါဝင်ခဲ့ကြတဲ့ CDM ဝန်ထမ်းတွေကိုလည်းမိမိတို့ဝန်ကြီးဌာနမှာတင့်လျော်တဲ့ယာဒူးများဖြင့်ယာဒူးတာဝန်တွေကိုပြန်လည်ခန့်အပ်ပြီးတော့ကျွန်တော်တို့ CDM ဝန်ထမ်းတွေအတွက်အလုပ်ကင်ခွင့်လန်းတွေကိုဖန်တီးပေးနိုင်ခဲ့တယ်လို့စိတ်ပိုင်းဆိုင်ရာတွေးထွေးလုံခြုံမှုကိုလည်းပေးစွမ်းနိုင်ခဲ့ပါတယ်။ဒါကိုလည်းကျွန်တော်တို့ဆက်လက်ပြီးတော့လည်းဆောင်ရွက်လျက်ရှိနေပါတယ်။နိုင်ငံတကာအဖွဲ့အစည်းများ INGO များရဲ့ပံ့ပိုးကူညီမှုနဲ့လက်ဆိုင်ရာယာဒူးလိုက်တင်နန်းတွေပေးတာအလို့ယုံဆွေးနွေးပွဲတွေအစီအစဉ်ပေးတာအဲ့ဒီလို့ယုံဆွေးနွေးပွဲတွေကိုတက်ရောက်စေတာဌာနတွင်းမှာလိုအပ်တဲ့ကျွန်တော်တို့ရဲ့တင်နန်းတွေအစီအစဉ်ပေးတာအစရှိဖြင့်ဝန်ထမ်းတွေရဲ့စွမ်းရည်မြင့်တင်ခြင်းလုပ်ငန်းများကိုလည်းဆောင်ရွက်ပေးလျက်ရှိနေပါတယ်ကျွန်တော်တို့ဒါကတော့ကျွန်တော်တို့ဝန်ကြီးဌာနရဲ့လှုပ်ဆောင်ခဲ့တဲ့လှုပ်ဆောင်ချက်တွေကိုမိဘပြည်သူများကိုပြည်သူလူထုစီကိုအသိပေးတင်ပြခြင်းဖြစ်ပါတယ်အခုဆိုလို့ရှိရင်ပြည်သူလူထုကဒီတကြံကာလမှာအပြင်ကိုထွက်ပြီးတော့ရေကစားခြင်းမရှိဘဲနဲ့ကျွန်တော်တို့တော်လန်ရေးကိုဆက်လက်ပြီးတော့တော်လန်တကြံအဖြစ်နဲ့ပုံဖော်ပြီးတော့အိမ်ထဲမှာပဲနေပြီးတော့စစ်ကောင်စီရဲ့တကြံမှာဖိအားပေးပြီးတော့လှုပ်ဆောင်နေတဲ့စစ်ကောင်စီရဲ့တကြံမှာပါဝင်ခြင်းမရှိဘဲနဲ့တော်လန်တကြံအဖြစ်ဆင်နွှဲနေတဲ့မိဘပြည်သူတွေကိုလည်းအထူးကျေးဇူးတင်ရှိကြောင်းပြောရင်းနဲ့ဒီကုန်းချုပ်ပါတယ်ရေတော်ပုံအောင်ရမယ်ကြီပုံရံသူကိုအချင်းမုံကြမယ်လေ National Unity Government ဖွဲ့စည်းလိုက်ပြီနိုင်ငံတကာပေါင်းစည်းခြင်းနဲ့ရှစ်ဆက်တိုက်ဆုံးအာဏာရှင်ကိုဒီမိုကရေစီပန်ဆင်ဖို့တိုက်ယူမယ် National Unity Government ဖွဲ့စည်းလိုက်ပြီနိုင်ငံတကာပေါင်းစည်းခြင်းနဲ့
mind pe ge re do ta win go democracy federal ဒီစင်ကောင်းတွေကိုရည်စည်တက်ဆက်ပေးနေရှိပါတယ် PPTV ကထုတ်လင်းတက်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe လုပ်ကြည့်ပေးကြရဖြင့်တော်လိုက်တို့တစ်သက်တအားဖုန်းကိုကြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါတယ်ရှင်သိရဲ့ clip တွေနဲ့တော်လိုက်ရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါအရေးတော်ပုံအောင်ရမည်